အားလုံးပဲမင်္ဂလာပါအခုပြပေးမယ့်ခေါင်းဝင်ရကြတော့ခါဆက်ခေါင်းဝင်ပတန်ကိုတွားပေးမယ်အဲ့တော့ဆဆွဲမယ်ဆိုရင်နောက်ချမ်းနေစပြီးတော့ဆွဲပေးပါဆိုရင်ကိုမခါကိုမခါကို16လက်မအစာသွင်းပေးထားမယ်ပခုံးမြင့်ကို9လက်မအောက်ကို3.6လက်ပင်မသည်အပေါ်ကို3လက်မအောက်ကို1.4အထဲကို2.4ပြသူရဲ့3လမနဲ့ဆက်မယ်6စိတ်ဝင်တာနဲ့ဆက်မယ်ကိုမခါကိုတဝဝဝမယ်သူတဝကနေပြီးတော့မှရင်ကိုအဆက်ချမြင်မဲ့တဲထောင်းပခုံး6စိတ်ကနေပြီးတော့ခြံမြင်ဆွဲမယ်ခြိုင်းကို3ပုံပုံပြီးမယ်အောက်ဆုံးမကနေပြီးတော့ရင်မြင်ဆွဲမယ်ဒုတိယမကနေနှောင်းရင်ကျဲမြင်ဆွဲမယ်ပခုံး6စိတ်ကနေပြီးတော့မြင်မဲ့တဲထောင်းမယ်နှောင်းရင်ကျဲကို9လမရင်ကို10လမခြိုင်းကို10လမနှောင်းရင်ကျဲနဲ့ရင်မြင်တဲ့ကိုပေကွင်းနဲ့ဆက်ပြီးမယ်ခါနေရကနေပြီးတော့မှခါဖြေကိုလက်မစာသွင်းပေးမယ်ရှင်တဲ့ခါနဲ့ကိုဆက်ပေးမယ်ရှင်ကွာကိုရင်မြင်းမှမှတ်မယ်အောက်ကိုတလက်မစင်သူ့တလက်မစင်တဲ့နေရာကနေမြင်ဖြောင်းဆဲမယ်ခါနေရကနေဘဲလေးစိတ်ညာလေးစိတ်ဒါဆိုရင်နောက်ချမ်းအဲ့တော့နောက်ချမ်းရပြီဆိုရှင်သူ့ကိုနောက်ချမ်းနဲ့ပုံစံပြူပေါ်မှာရှေ့ချမ်းပြောင်းပေးမယ်အဲ့တော့ဒီမှာရှေ့ချမ်းပြောင်းမယ်ရှင်းကြံကြောင်းရင်ပခုံးကနေပြီးတော့မှလေးစိတ်ဆင်းမယ်ရှင်းရင်ကျဲကိုလေးစိတ်ဝင်မယ်ပြီးရင်ရှင်းကြံကြိုင်းကိုဝိုက်ပေးမယ်ရှင်းကွာရင်ထိတ်ချမယ်ပြီးရင်မြင်းဖြောင်းဆွဲခါနေရကနေဘဲလေးစိတ်ညာလေးစိတ်လက်ပင်မောက်တီအမလိုကငါးလက်မဆောင်ပေးထားမယ်ငါးလက်မဆောင်ပြီးရင်ပေကွင်းနဲ့ပြပြေးလေးဝိုက်ပေးထားမယ်သူနှစ်လမ်းမယူပြီးတော့ဒီနှစ်လမ်းမသည်သူ့ရဲ့ရှေ့ရင်ကျဲကိုလာဆက်ပေးထားမယ်အဲ့တော့ဒီညာကအပေါက်ထားလိုက်တာပဲဟုတ်ပြီနော်အဲ့ဒါကရှေ့ချမ်းအဲ့တော့ဒီရှေ့ချမ်းကိုအညချာဟုတ်ပြီနော်အဲ့ဒါရှေ့ချမ်းကဒီတိုင်းထွက်ပါမယ်ရှိကြံရပြီဆိုရင်မလို့ခေါဝင်ရဲ့အပိုင်းလေးကိုဆက်သွားပေးမယ်။ခေါဝင်အပိုင်းသားတဲ့ခါကျရင်ခေါဝင်ရဲ့အရှိကကိုလိုချင်တဲ့လောက်အရှိကိုယူပေးထားမယ်။ဟုတ်ပြီနော်အဲ့တော့ဒီမှာခေါဝင်ရဲ့အရှိခါကိုကြတော့မလို့ကဒီမှာတကခါအဲ့တော့အဲ့ခါကိုမှပေါင်းပေးမယ်။ဘလောက်ပေါင်းပေးမလဲဆိုလေးလက်မပေါင်းပေးထားမယ်။အတွန့်စားလေးလက်မဟုတ်ပြီနော်ခါကိုလေးလက်မပေါင်းပေးဆိုတာကသူ့ရဲ့ခါကိုတွက်လို့ရတဲ့ခါပေါ့။နောက်အဲ့ခါမှနောက်ထပ်လေးလက်မထပ်ပေါင်းပေးလိုက်တဲ့သဘောပဲ။ပြပြဆိုရင်တင်မြင့်9လမဆင်းမယ်အဲ့9လမဆင်းတဲ့နေရာနေမှာလေတင်ဖြီကို4လမပေါင်းပေးထားမယ်အဲ့တော့ဒါသည်တင်ဖြီကို4ပေါင်းပြီးခါနဲ့တင်တဲ့ကိုလာဆက်ပေးထားမယ်အဲ့ဒီမှာဆက်လိုက်မယ်เนาะဆက်ပြီးပြီဆိုရင်မလို့ဒီမှာအရှိကနေလည်းလာဆက်ထားမယ်ဝိုက်စာကို2လမယူပြီးတော့ပေကွင်းနဲ့လာပြီးတော့ဝတ်ပေးထားမယ်ဟုတ်ပြီနော်အာစတာကနောက်ချမ်းရောရှေ့ချမ်းရောဒီတိုင်းထွက်ပါမယ်နောက်ဒီပိုင်းထည့်စရာမလိုဘူးเนาะပြီးတော့မှအဲ့ပေါ်မှာအတွန်းလာတွန်းလာရုံပဲ။ဒါတော့ဆိုရင်နောက်ချမ်းရှေ့ချမ်းရပြီဆိုရင်လက်ပတံကိုသွားပြီးမယ်။လက်ကကြတော့လက်ရှည်ကိုကိုလိုချင်တဲ့အရှိလေးကိုထားပေးထားမယ်။ပြီးတာကအင်ကြီးကိုတဲ့ရဲ့ဂျိုင်းနောက်အဲ့တော့ဒါကဂျိုင်းဖြစ်သွားမယ်။ပြီးရင်သူကရိုးရိုးလက်ဖြစ်တဲ့အတွက်ဂျိုင်းဝါကို၄ခွဲပုံသေးဝင်ပေးထားမယ်။အဲ့တော့ဒီနေရာလေးက၄ခွဲပုံသေး၄ခွဲပုံသေးဝင်ပြီးပြီဆိုရင်ဒါကလဝဟုတ်ပြီနော်ဒီနေရာကလဝနဲ့ဂျိုင်းနဲ့ကိုလာဆက်ပေးမယ်ပြီးရင်ဒီဂျိုင်းနဲ့ဂျိုင်းဝါနဲ့ကိုဆက်မယ်၃ပုံပုံပေးမယ်အလဲကောင်းနေ၂စိတ်ဝင်မယ်သူ့ရဲ့အလဲကောင်းနေ၄စိတ်ထွက်မယ်၂စိတ်ဝင်၄စိတ်ထွက်ကိုပေကွင်းနဲ့လာဆက်ပေးမယ်ဟုတ်ပြီနော်အဲ့တော့ဒီမှာပေကွင်းနဲ့ဆက်မယ်အဆုံးမဒီလိုမျိုးအလိုက်တင်လေးလှည့်လိုက်မယ်ဘာလို့လဲဆိုတော့ဒီပေါ်မှာလက်ကပုံမှန်လက်မဟုတ်ဘူးတော့ဒီမှာအထောင်လေးပါတယ်မတူလို့ကောက်ကောက်ကလေးနော်အဲ့လိုမျိုးသွားထားတာအဲ့တော့လက်ကဒီမှာဒီလိုအဖြောင်းမဟုတ်ပဲねဒီလိုအကောက်ကလေးနော်အပေါ်ကိုအလိုက်တင်လေးထောင်ထားတာအဲ့တော့ဒါလေးကိုကိုလိုချင်သလားဒီလိုမျိုးအပေါ်လေးပဲထောင်တာအောက်မထောင်ပါဘူးနော်အဲ့တော့ဒီလိုမျိုးရှူချနိုင်မယ်အဲ့တော့ဒီညာဘေးဆက်ကြောင်ဖြစ်သွားမှာထုတ်လိုက်တဲ့ခါကျအပေါ်ကိုထောင်မှာအဲ့တော့မှနှစ်ချမယ်ဆိုရင်ဒီလိုတော့မယ်လက်ကဒီလိုမျိုးဖြစ်သွားတာနော်ပုံမှန်လက်ကဒီနေတော့အပြင်ကိုထောင်ပြီးရောထွက်ထားမှလို့နော်အဲ့တော့အမလိုကညှက်မယ်ဆိုလို့ရှိရင်တော့ဒီကုညှက်ပေးမယ်ပါလို့ဆိုတော့ဒီနေရာမှာလာဆက်အောင်မလို့ဟုတ်ပြီနော်လက်ကဒီလိုပုံစံသွားမှာအဲ့တော့အမကိုဆွဲပြလဲခေါင်းဝင်ကဒီပုံစံလေးပါ